ကျမရဲ့ရေးစားအဲရစ်ကတခြားမိမတယောက်နဲ့ဈေးဝယ်ထွက်နေတာကိုမတော်တဆတွေးလိုက်ရတယ်တန်တရားဝင်နေတဲ့ကျမကသူတို့နောက်ကိုတိတ်တိတ်လေးလိုက်သွားခဲ့ပြီးမကြခင်မှာပဲထိတ်လန့်စရာအမှန်တရားတစ်ခုကိုသိလိုက်ရတယ်အဲရစ်ကအိမ်ထောင်ကြပြီးသားဖြစ်တယ်လို့အသက်20ရွယ်သားတယောက်တောင်ရှိနေခဲ့တယ်ကျမကတော့သူ့ရဲ့ချိုးဝက်ချစ်သူတစ်ပဲဖြစ်နေခဲ့တာပါသူ့ကိုချက်ချင်းသွားရိုက်ချင်ပေမဲ့သူ့သူငယ်ချင်းနဲ့ဖုံးပြောနေတာကိုကြားလိုက်ရတယ်အဲရစ်ကငါသူ့ကိုလက်ထပ်ဖို့မရည်ရွယ်ခဲ့ဘူးသူ့ရဲ့ငယ်ရွယ်မှုအလားအပကိုပဲသဘောကျတာလို့ပြောနေတာကြားလိုက်ရတဲ့အချိန်မှာကျမရဲ့နှလုံးသားကလုံးဝကွဲကြေသွားတယ်ဒါပေမဲ့ငိုမနေတော့ဘူးသူ့မှာရှိတဲ့အရာအလုံးကိုဖျက်ဆီးဖို့ဆုံးဖြတ်လိုက်တယ်အဲ့ဒီအတွက်သူ့သားတင်မန်ကိုအသုံးချဖို့စီစဉ်လိုက်တယ်ကျမကတမင်ကြေကြော်သလိုဟန်ဆောင်ပြီးတင်မန်နဲ့မတော်တဆတွေးဆုံမှုတစ်ခုဖန်တီးလိုက်တယ်ပြီးတော့အဲ့ဒီတိနေကြကျမရဲ့ရေမွေးနှံကိုတင်မန်ကိုမှတ်မိအောင်လုပ်ပြီးကော်ဖီဆိုင်ရဲ့လုပ်ငန်းကတ်ကိုတမင်ပြုတ်ကျစေခဲ့တယ်မကြခင်မှာပဲတင်မန်ကကျမရဲ့ကော်ဖီဆိုင်ကိုရောက်လာတယ်အဲ့ဒီအချိန်မှာ तू မသိသေးတာကကျမကသူ့နှလုံးသားကိုဖမ်းစားနိုင်ဖို့အရာအလုံးကိုကြိုတင်စီစဉ်ထားပြီးသားဆိုတာပဲအချိန်ကြာလာတာနဲ့အမျှတင်ရန်ကကျမကိုတကယ်ချစ်သွားခဲ့တဲ့ဒီနေ့မှာတော့သူ့ခံစားချက်တွေကိုဖွင့်ပြောနေတော့အဲရစ်ကရုတ်တရက်ဖုံးဆက်လာတဲ့တင်ရန်ကဖုံးကိုယူပြီးချက်ချင်းကင်ခိုင်းလိုက်တော့ကျမလည်းနေမကောင်းသလိုဟန်ဆောင်ပြီးဖုံးချလိုက်တယ်အဲ့ဒီနောက်တင်ရန်ကမင်းသာငါ့ကိုလက်ထပ်ရင်မင်းကိုကဘာပေါ်မှာအပျော်ဆုံးမိန်းကလေးဖြစ်အောင်လုပ်ပေးမယ်လို့ပြောခဲ့တယ်ကျမကလည်းတမင်တွန်းဆုပ်သလိုဟန်ဆောင်ပြီးစဉ်းစားဖို့အချိန်လိုတယ်လို့ပြောလိုက်တယ်ဒါပေမဲ့တင်မထွက်သွားခင်မှာကျမကကျမရဲ့ရေမွေးကိုသူ့ဝက်စားတွေပေါ်တမင်ဖြန်းလိုက်တယ်တင်မအိမ်ပြန်ရောက်တဲ့အချိန်မှာအဲရစ်ကအဲ့ဒီရင်းနှီးတဲ့ရေမွေးနှံကိုချက်ချင်းတတိထားမိသွားတယ်ဒါပေမဲ့သူ့သားနဲ့ကျမတယောက်နဲ့တယောက်တီးနိုင်မယ်လို့မထင်ထားတဲ့အတွက်တိုက်ဆိုင်မှုလို့ပဲထင်နေခဲ့တယ်တင်ရဲ့အမေအလီယာကတော့သူ့သားမှာချစ်ရသူရှိနေပြီဆိုတာသိသွားပြီး GPS ထွက်ကပါတဲ့လက်ကောက်တစ်ခုကိုထုတ်ပေးကဒီလက်ကောက်ကိုသူ့ရေးစားကိုပေးလိုက်လို့ပြောခဲ့တယ်နောက်နေ့မှာတင်မန်ကကျမကိုလက်ကောက်ပေးခဲ့ရင်မဲ့သူထွက်သွားတာနဲ့အလီယာက GPS နဲ့ကျမရှိတဲ့ကော်ဖီဆိုင်ကိုလိုက်လာခဲ့တယ်ကံကောင်းတာကကျမကတခြားရေမွေးတစ်မျိုးကိုကြိုတင်ဖြန်းထားပြီးသားဖြစ်လို့သူမရဲ့တန်တရားတွေကိုရှောင်နိုင်ခဲ့တယ်တလားအကြာမှာတော့ကျမကတင်ရန်နဲ့တရားဝင်တွဲဖို့သဘောတူလိုက်တယ်တင်မန်ကအယမ်းပျော်သွားပြီးသူမိဘတွေရဲ့မင်္ဂလာနှစ်ပတ်လည်ပွဲမှာကျမကိုတရားဝင်မိတ်ဆက်ပေးမယ်လို့ဆုံးဖြတ်လိုက်တဲ့ဧည့်သည်တွေအားလုံးကတင်ရဲ့နှလုံးသားကိုဗမင်းကလေးကဖမ်းစားနိုင်လဲဆိုတာစိတ်ဝင်စားနေကြတယ်အဲရစ်ကလည်းသူ့ရဲ့အနာဂတ်ချွေးမလောင်းကိုမျောလင့်တကြီးနဲ့တကားဘက်ကိုကြည့်နေခဲ့တယ်ဒါပေမဲ့ကျမတကားကိုဖျက်လျှောက်ဝင်လာတဲ့အချိန်မှာတော့အဲရစ်ရဲ့မျက်နှာတစ်ခုလုံးကြောက်ရွံ့မှုတွေနဲ့ပြည့်သွားခဲ့တယ်အခုတော့သူ့ဘဝကိုဖျက်ဆီးမဲ့လက်စားချေမှုစတင်တော့မှာပဲဖြစ်တယ်